ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဆောင်းပါးတစ်ပုဒ်ကတော့မြို့ရနောင်သိန်းရေးသားတဲ့အကျန်းဖက်စစ်ကောင်စီရဲ့လက်ဝေကမ်းဟာတပညာရှင်အစီယုံအကြောင်းပဲဖြစ်ပါတယ်ပြည်သူတစ္ဆေပေါက်လီလီနိုင်ကျော်ကိုပြည်သူတရားစီရင်နေဆိုသောဆွဆွဲချက်နဲ့ဖမ်းဆီးခံထားရတဲ့သူရဲကောင်းလူငယ်နှစ်ဦးဖြစ်တဲ့ကိုကောင်းဇာနေရင်ခေါ်လာပြည်နဲ့ကိုကျော်သူရတို့နှစ်ဦးကိုဇူလိုင်6ရက်နေ့မှာအကျန်းဖက်စစ်ကောင်စီကဥပဒေမဲ့တတ်ဖြတ်ခဲ့ပါလေထို့သူသူရဲကောင်းများဖြစ်ကြတဲ့ဘကိုခရိုင်ဘာကတဒုက္ကရကိုခန့်လင်းနိုင်ကိုပြည့်ဖြိုးအောင်ခေါ်ကိုပြည့်ကိုဇင်မြင့်ထွန်းခေါ်ရာလီနဲ့ကိုအောင်မျိုးသူတို့ကိုအကျန်းဖက်စစ်ကောင်စီကဥပဒေမဲ့တတ်ဖြတ်လိုက်ပြီးတော့မိသားစုဝင်များကိုဇူလိုင်9ရက်နေ့မှာစာနဲ့အကြောင်းကြားခဲ့ပါလေစာထဲမှာဖော်ပြထားတဲ့တည်ဆုံးတဲ့ရက်မှာ2023ဂျွန်လ28ရက်ဖြစ်သောကြောင့်တက်ဖြတ်ပြီးအနည်းဆုံး10ရက်ကြာမှမိသားစုဝင်များကိုအသိပေးခြင်းဖြစ်ပါလေမိသားစုများမှာမိမိတို့ရဲ့တားအလောင်းကိုတွေးခွင့်တကြူခွင့်မင်မရပါဘူးထို့ကဲ့သို့ပြည်သူချစ်သောပြည်သူသူရဲကောင်းများခိုးကြောင်ခိုးဝတ်တက်ဖြတ်ပြစ်နေခြင်းဟာအကြမ်းဖက်စစ်ကောင်စီရဲ့သူရဲဘော်ကြောင်မှုနဲ့ရုံမှာကောက်ကျစ်မှုဖြစ်ပါလေကိုဂျင်မီနဲ့ကိုဖြူးစီရသောအပါဝင်သူရဲကောင်းလေဦးကိုကျိုးပေးတက်ဖြတ်ပြီးချိန်မှာနိုင်ငံတကာရဲ့ဖိအားနဲ့ဒဏ်ခတ်မှုမှာပုံမူပြင်းထန်လာခဲ့တဲ့အတွက်ပြည်သူသူရဲကောင်းများကိုစစ်ကောင်စီမှခူးချောင်ခိုးဝတ်တက်ဖြတ်နေခြင်းဖြစ်ပါတယ်ထို့ကြောင့်ပြည်သူတရက်လုံးကခံပြင်းဒေါသထွက်နေကြခြင်းဇူလိုင်9ရက်နေ့မှာဒိန်းတောင်အုံဒီငင်းချမ်းတို့အဖွဲ့မှအကြမ်းဖက်စစ်ကောင်စီမှမောင်မောင်အုံးနဲ့ဇော်မင်းထွန်းတို့ကိုဖိတ်ကြားကပွဲလုခဲ့ကြပြီးအကျန်းဖတ်လူတက်အားပေးလုခဲ့ကြပါလေထို့တွင်မကအဆိုပါပွဲကိုမင်းအောင်လိုင်းအာနာသိန်းရန်ကူညီအားပေးခဲ့သူကျန်းဖို့ဥက္ကဋ္ဌခင်ကြီးနှင့်အဖွဲ့ကိုပါဖိတ်ကြားပြီးဟာတလူရှင်တော်များကိုအကျန်းဖတ်လူတက်ကောင်များလက်အောက်အတင်းသွတ်သွင်းရန်ကြိုးစားခဲ့ကြပါလေဒိန်းတော်ဟာအကျန်းဖတ်စစ်ကောင်စီရဲ့လက်ကင်ဒုတ်အဖွဲ့ဖြစ်တဲ့ဟာတပညာရှင်များအစည်းအုံရဲ့ဥက္ကဋ္ဌအုံးသီးကဒူဥက္ကဋ္ဌငင်းညံကနာယကဖြစ်ပါလေအုံဒီဟာပြီးခဲ့တဲ့အကယ်ဒမီပေးပွဲမှာရုပ်ရှင်တမိုင်းမှာမကြုံဘူးတဲ့လူရှင်တော်အကယ်ဒမီပင်ရရှိခဲ့ပါတယ်။ဒိန်းတောင်အုံဒီငိမ့်ညမ်းတို့ဥဆောင်တဲ့ဟာတပညာရှင်များအစီအုံဆိုဒီမှာမရှိနွမ်းပါသောလူရှင်တော်များကိုအကျန်းဖတ်များမှပေးတဲ့ငွေကြေးထောက်ပံ့ပေးပြီးအကျန်းဖတ်စစ်ကောင်စီလက်အောက်လက်ဝေခံအလုပ်လုပ်ပြီးရန်ဆောင်ရွက်နေတဲ့အဖွဲ့ဖြစ်ပါတယ်။အဆိုပါအဖွဲ့ဟာ NUG နဲ့ PDM များကိုအကျန်းဖတ်အဖွဲ့ဖြစ်သုံးလုံးကအကျန်းဖတ်စစ်ကောင်စီအလို့ကြကြီးညာချက်များမကြာခဏထုတ်လေရှိပါတယ်။ထို့မှမကသေးဒိန်းတော်ဟာအကျန်းဖတ်စစ်ကောင်စီအတွက်အငိမ့်လောကဇက်လောကလူရှင်တော်လောကရဲ့သတင်းပေးဖြစ်အလုတ်လုတ်ပေးပါလေ။ကိုစင်တော်နိုင်ရဲ့ရေးသားထုတ်ဖော်ချက်အရဒိန်းတော်ဒိန်းတော်ခေါ်တင်ထီးဟာအကျန်းဖတ်ကာကွယ်ရေးဦးစီးချုပ်ယုံကဘုံမှုချုပ်အဆင့်ရှိသူမင်းသူပိုင်ဆိုင်နဲ့နေပြည်တော်တပေးဂုံးချီအင်ဂျယ်37ဆိုင်ကိုသူ့လက်ရှိပုံကောင်းနေတဲ့ကကကွန်တဲ့ကအရာရှိတယောက်နဲ့အမြဲလာလိရှိပြီးထောက်လိုင်းရေးဘုံမှုအဆင့်ရှိသူနိုင်လင်းဦးနဲ့ပုံမှန်တွေ့ဆုံကအမှုပညာလောကသားများအကြောင်းသတင်းပေးလိရှိပါတယ်အဆိုပါသတင်းများကိုအသုံးချကစစ်လော်ဘီ channel တွေမှာမကြာခဏစိုက်ဝါးလုပ်ကြပါတယ်လူရှင်တော်ကောင်းကျော်ဇမင်းသားဖူးချစ်ရှန်ထွန်းမြန်မာစာဆိုင်းဆရာစိန်ဒူးဝါတို့ဖန်းစီခံရခြင်းဟာဒိန်းတော်ရဲ့လှုပ်ကြံသတင်းပေးမှုကြောင့်ဖြစ်ပါလေဒိန်းတော်ရဲ့အကျန်းဖတ်လက်ဝေခံလုပ်ရက်များကိုလူရှင်တော်များကတိကျသဖြင့်သူ့ကိုရှောင်ရှားလာကြပါလေငွေကြီးချွတ်တဲ့တဲ့လူရှင်တော်များမှာသူတို့ထက်သူတို့ရဲ့စာဝတ်နေရေးအတွက်ဒိန်းတော်မှတဆင့်လာတဲ့အကျန်းဖတ်စစ်ကောင်စီရဲ့ပံ့ပိုးငွေများကိုအားကိုးနေရလို့မလွန်ဆန်နိုင်ကြပါဘူးဇူလိုင်9ရက်နေ့ကပြုလုပ်ခဲ့တဲ့ဟာတပညာရှင်များအစည်းအရုံးရဲ့ပွဲကိုလူရှင်တော်အများစုကတပိတ်မှောက်ခဲ့ကြပါလေ။ဒိန်းတော်ဥက္ကဋ္ဌလုပ်နေတဲ့ဟာတပညာရှင်များအစည်းအရုံးမှာအဖွဲ့ဝင်ထောင်ထဲချီရှိပါလေ။သို့တော်ထုံနေ့ကစစ်ကောင်စီနဲ့ကြံ့ဖွဲ့တွေကိုဖိတ်ပြီးကျင်းပတဲ့ပွဲကိုတက်ရောက်တဲ့သူရာဂနန်းမဲ့ရှိပြီးစင်ရင်နွေးပါတဲ့အတွက်ဒိန်းတော်တို့အဖွဲ့ကိုမိခိုနေရသောသူများဖြစ်ကြပါလေ။ဒိန်းတော်အုံသီးငိမ့်ချန်းတို့ဟာပြည်သူတစ္ဆေဖောက်ပစိန်ယိုးတွေဖြစ်ပြီးတော့ဇက်တပင်လောကစိုင်းလောကအမှုပညာလောကတို့အလွန်အန္တရာယ်ကြီးသောသူများဖြစ်ပါလေ
ချမ်ပါ စစ်ကောင်စီအတွက်စီယုံရေးစင်းပေးနေတယ်လို့ဝါဒဖြန့်ကြီးရေးလဲလုတ်ပေးနေကြပါတယ်ထို့အတူပြည်သူ့ဘတ်တော်သာအမှုပညာရှင်တွေကိုအချမ်းဖတ်စစ်တပ်ကဖမ်းဆီးနှိပ်စက်အောင်အမှုပညာရှင်တွေပြည်သူ့ဘက်ကမရက်တီရဲအောင်ချိန်ချောက်နေကြသူတွေလည်းဖြစ်ပါတယ်အစိုးဆုံးမှာဒိန်းတောင်ဖြစ်ပါတယ်သူဟာအချမ်းဖတ်အားပေးလီလီနိုင်ကျော်လိုလူမျိုးထက်အစပေါင်းများစွာပိုအန္တရာယ်ကြီးသူဖြစ်ပါတယ်လူဦးတော်
နေသူများကိုအဆုံးတိုင်ဖယ်ရှားရှင်းလင်းပြရမယ်တော်လှန်ရေးဖြစ်ပါတယ်။နှွေဦးတော်လှန်ရေးမှာပြည်သူများရဲ့ညီညွတ်မှုကိုပြသခဲ့ပြီးဖြစ်တယ်လို့ဆက်လက်ပြသရမှာဖြစ်ပါတယ်။ပြည်သူတွေကိုစန့်ကျင်ဘက်မှာဘယ်သူမှရက်တီရှင်သန်ခွင့်မရှိစေရဆိုတဲ့သဘောကိုပြည်သူတရေလုံးကပြက်ပြက်သားသားပြကြရမှာဖြစ်ပါတယ်။ဒါကြောင့်အကျံဖတ်အားပေးပြည်သူသစ္စာပေါက်ဒိန်တောင်အုံဒီငင်းရန်တို့အပေါင်းပါတစုကိုလူမှုပြစ်ဒဏ်ချမှတ်ပြီးသူတို့ပါဝင်တရုတ်ဆောင်ဖျော်ဖြေမှုအားလုံးကိုလုံးဝအားမပေးပဲအမှုပညာလောကထဲမှာရှင်တန်ရက်တီခွင့်လုံးဝမရှိရလေအောင်ဆုံးမရမှာဖြစ်ပါတယ်ထို့ပြင်ပြည်သူသစ္စာဖောက်ခြင်းအကျံဖတ်အားပေးအကျံဖတ်သတင်းပေးလှုပ်ခြင်းပြည်သူဘတ်တော်သားအမှုပညာရှင်များကိုချိန်ချောက်နိုင်ကိုချင်းတို့အတွက်အခွင့်ပေးလျင်ပေးတယ်လို့အခွင့်ကောင်းရတယ်လို့ရေးယူအပြစ်ပေးတရားစီရင်ရမှာဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်